ဆက်လက်ပြီးတော့ကိုဗစ်ကာလရေကောက်ပွဲကိုသုံးသက်ချက်ရည်နဲ့တင်ဆက်ပေးပါမယ်ရှင်။လာမယ့်2023ခုနှစ်ရေကောက်ပွဲကိုနှွေးပါလရှိရနေ့မှာကျင်းပပေးသွားမယ်လို့ပြည်အောင်စစ်ရေကောက်ပွဲကော်မရှင်ကကြေညာထားပါတယ်။လက်ရှိမှာတော့ဒုတိယကြိမ်နဲ့နောက်ဆုံးကြိမ်မဲဆွေးနေ့ကိုစက်တင်ဘာလ1ရက်နေ့ကနေ14ရက်နေ့အတွင်းကထားကြေညာနေရပါ။ တဖက်မှာလည်းမရုံဆောင်ပဲထူးရတဲ့ကိုတင်တန်းတွေပို့ချနေရပါ။ဒါအပြင်မရုံဝန်ထမ်းတွေကိုတင်တန်းတွေပို့ချသွားဖို့ကော်မရှင်ကပြင်ဆင်နေပြီဖြစ်ပါတယ်။အခုအခါမှာတော့ကိုဗစ်ကရောဂါဟာစက်တင်ဘာလကစပြီးပြည်တွင်းကူးစက်မှုတွေစက်တိုင်းမြင့်တက်လာတဲ့အပြင်သေဆုံးသူတွေလည်းရှိလာခဲ့ရပါ။ကျန်းမာရေးနဲ့အားစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရစက်တင်ဘာလ30ရက်နေ့အထိကိုဗစ်အတည်ပြုလူနာ1300က
မွန်ပြည်နယ်လူငယ်ရေးရာကော်မတီအတွင်းရေမိုးကိုကြီးစိုးလင်ပြနားဆင်ကြည့်ပါရှင်ကျွန်တော်တို့ကတော့မဲယုံကိစ္စပဲတိုက်တော့မဲယုံကိုထပ်တိုးဖို့ပေါ့နော်ဆိုမဲယုံတရုံမှာမဲပေးနိုင်တဲ့ဟိုအနေနဲ့သမားနဲအောင်လုပ်မယ်မဲယုံအရေးအတွက်ပဲတိုးချဲ့ဖို့ကျွန်တော်ဒါတော့မဖြစ်မနေလုပ်စီချင်တယ်နောက်ထပ်တစ်ချက်ကတော့မဲယုံအကူဝန်တန်းနေစေတနာဝန်ထမ်းတွေကိုများများသုံးသိချင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီဟာတွေလုံဖို့အတွက်ခွန်ကြေးများနိုင်တယ်ဒါကိုလည်းဟိုကော်မတီကထည့်သွင်းစဉ်းစားပြီးဖြစ်မယ်လို့ထင်တယ်ဟိုဒီမဲယုံဝန်ထမ်းတွေမဲယုံမှာပါဝင်လှုပ်ဆောင်မဲ့လူတွေကိုဒီတိုင်းညွန်ကြားချက်လေးပေးပြီးလွှတ်လိုက်တာမဟုတ်ဘဲနဲ့စနစ်ကြလေးချင်းတင်ကြပြီးတော့မှရေးပြင်မှာအလုပ်ပေးလို့ပို့တော့ပေါ့နော်ကော်မတီကဆောင်ရွက်ပေးဖို့လိုတယ်